channel ကိုကြည့်ရှုနားဆင်နေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာတော့ဝါဆိုလပြည့်ဓမ္မစကြာအခါတော်နေ့အကြောင်းကိုတက်ဆက်ပေးလိုက်ရပါတယ်။ဝါဆိုလပြည့်နေ့ကတော့မင်္ဂလာရှိပြီးတော့မှမြင့်မြတ်တဲ့လပြည့်နေ့လို့မှတ်ယူနိုင်ပါတယ်။အဲ့လိုမှတ်ယူရခြင်းကတော့ဝါဆိုလပြည့်နေ့မှာမြတ်စွာဘုရားဂေါတမအလောင်းတော်ဟာမေရောမာယာဒေဝီရဲ့ဝမ်းကြတိုင်မှာတရွေယူတဲ့နေ့ပဲဖြစ်ပါတယ်။တိတ္တထမင်းသားဘဝမှာနမိတ်ကြီးလေးပါးကိုမြင်တော်မူပြီးတော့တန်ဝေကရရှိသွားပြီးရွှေနှန်းစည်းစိမ်အားလုံးဆွံ့လွတ်ပြီးတောထွက်တော်မူခဲ့ပါတယ်။ဖျားဖြစ်သူရောက်တော်မူပြီးတော့တရားဥဒေသနာဖြစ်တဲ့ဓမ္မစကြာတရားတော်ကိုဟောတော်မူပါတယ်။တုဖတ်ပြီးတော့မှရှင်ပြိုင်လာတဲ့ဒိဋ္ဌိတက္ကသွန်းတွေကိုမှားယွန်းတဲ့အယူဝါဒကိုစွန့်ပယ်ဖို့အတွက်ရှင်မီးအစုံတကူပြရေဟာပြတော်မူပါတယ်။အဲဒါကြောင့်မလို့ဝါဆိုလာပြင်းနေကိုတရွေတောထွက်ဓမ္မစက်တစ်ချက်ပြရေဟာလို့မှတ်တမ်းပြုထားပါတယ်။မြတ်စွာဘုရားရှင်ဟာမဟာတက္ကရ103ခုနဲ့ကဆုံလားဖြင့်ဗုဒ္ဓဦးနေမှာဂေါရမဘုရားရှင်ဖြစ်ကိုရောက်ရှိတော်မူခဲ့ရကြောင်းမလို့ကဆုံလားဖြင့်နေကိုဗုဒ္ဓနေလို့သတ်မှတ်ပူဇော်ကြတာပဲဖြစ်ပါတယ်။အဲ့လိုဘုရားရှင်ဖြစ်တော်မူပြီးတဲ့နောက်မှာဗောဓိမန္တန်အနီးမှာပလင်ကတတဟအစရှိတဲ့အရတ်တော်မှာ9ရက်9ဌာနသတင်းသုံးတော်မူပြီးတဲ့နောက်နောက်ဆုံးတတဟကအထက်49ရက်မြောက်နေ့မှာတော့အလွန်နှစ်နည်းလာတဲ့တရားတော်ရဲ့သဘောကိုသိမြင်တော်မူလာခဲ့ပါတယ်။ဒါမှမဟုတ်အဲ့တရားတော်ကယာကမောဟထူပြောလာတဲ့ပုထုဇဉ်တရားဝါတွေအတွက်နားလည်သဘောပေါက်ဖို့အတွက်ခက်ခဲလွန်းတာကိုမြတ်ဗုဒ္ဓကသိမြင်တော်မူခဲ့ပါတယ်။သံပတိဗျမကတရားဦးဟောကြားပြီးဖို့အတွက်မြတ်ဗုဒ္ဓစီကိုပန်ကြားလျှောက်ထားခဲ့ပါတယ်။မြတ်စွာဘုရားရှင်ကအဘယ်သူအားဟောကြားအံ့ဤလို့ဆင်ခြင်တော်မူရမှာအာလာယယသိနဲ့ဥဒကယသိတို့ကိုမြင်တော်မူခဲ့ပါတယ်။ဒါမှလည်းအဲ့သူတွေကဆုတည်ပြီးတော့မှအာယူပပုံစီကိုရောက်သွားတာကြောင့်မလို့ဒုက္ခဆရိယာ6နှစ်ကျင့်စဉ်လှုပ်ကြွေးခဲ့ဘူးတဲ့ကွန်တညဝိပဗတ္တိယမဟာနံအတ္တစီစတဲ့ပြဇဝိကီ9ဦးကိုတရားဦးဟောကြားတော်မူဖို့အတွက်ဆင်ကျင်တော်မူခဲ့ပါတယ်။မြတ်ဗုဒ္ဓကကာတိတိုင်းဗာရာဏသီရဲ့မြောက်ဖက်78ယူဇနာကွာဝေးတဲ့အခုအိန္ဒိယနိုင်ငံဥတ္တပရဒေရှ်ပြည်နယ်ဆရနတ်ဒေသရှိခါတော့ကယသိမြတ်သူတော်စင်ပေါင်းဆင်းသက်ရာနဲ့တမင်ပေါင်းတို့ကိုဘေးမဲ့ပေးထားဖြစ်တဲ့မိဂရာဝန်တော်ကြီးစီကိုကြွတော်မူပြီးတော့ဓမ္မစကြာတရားဥကိုဟောကြားတော်မူခဲ့ပါတယ်။ဝါဆိုလာပြည်နေကမြတ်စွာဘုရားရှင်ရဲ့တရားဥတရားသူဓမ္မစကြာဟောကြားတော်မူရာနေ့လည်းဖြစ်ပါတယ်။ဂေါရမမြတ်စွာဘုရားဖြစ်တဲ့ပရမဥစွာဟောကြားတော်မူခဲ့တဲ့ဓမ္မစကြာတရားကိုစကြာဝဠာတိုက်တောင်းကမြတ်မြတ်အပေါင်းတရား၈ကလေးနဲ့ပြဇဝိကီ၅ပါးစုစုပေါင်းတရားရှိကြရင်နဲ့ငါပါစုပေါင်းပြီးတော့တရားနာခဲ့ကြပါတယ်။ဓမ္မစကြာတရားကိုနာယူပြီးတဲ့နောက်ဝါဆိုလာပြည့်နေ့မှာပဲအရှင်ကုန်းတညဝါဆိုလာပြည့်ကျော်တရက်နေ့မှာတော့အရှင်ဝိပ၂ရက်နေ့မှာတော့အရှင်ဗတ္တိယ၃ရက်နေ့မှာတော့အရှင်မဟာနံ၄ရက်နေ့မှာတော့အရှင်အတ္တစီတို့ကသောတာပန်တည်တော်မူခဲ့ကြပါတယ်။ဓမ္မစကြာဆိုတာကတော့သစ္စာ၄ပါးအမှန်တရားကိုစက်ကဲ့သို့အဖန်ဖန်အထက်ထက်ဟောတော်မူခဲ့ရာတရားလို့အဓိပ္ပာယ်ရပါတယ်။ဓမ္မစကြာတရားတော်ရဲ့အနှစ်ချုပ်ကတော့သစ္စာ၄ပါးနဲ့မက္ခင်၈ပါးဖြစ်ပါတယ်။နိဗ္ဗာန်ရောက်ကြောင်းမက္ခင်၈ပါးကတော့တမ္မာဒိဋ္ဌိကောင်းစွာမြင်ခြင်းတမ္မာသင်္ကပ္ပကောင်းစွာကြံခြင်းတမ္မာဝါစာကောင်းစွာပြောဆိုခြင်းတမ္မာကမ္မနောကောင်းစွာပြုလုပ်ခြင်းတမ္မာအာစီဝကောင်းစွာအသက်မွေးခြင်းတမ္မာဝါယမောကောင်းစွာအာထုတ်ခြင်းတမ္မာတရိကောင်းစွာအောင်မြင်ခြင်းတမ္မာတမာရိကောင်းစွာတည်ကြည်ခြင်းတို့ပဲဖြစ်ပါတယ်။ကောင်းသောအသည့်ကောင်းပြီအကြံကောင်းတန်ဆိုပြောကောင်းသောအပြုကောင်းမှုတန်မွေကောင်းရေးလုံးလကောင်းထသတိကောင်းပြီတည်ကြည်ဤရှိမည်ဟုဒီမှာအမှားတရားအစွန်းတရားနှစ်ပါးကနေလွတ်ကင်းတဲ့အလေလက်ကျင့်စဉ်အမှန်တရားပဲဖြစ်ပါတယ်။အဲ့ဒီကျင့်စဉ်ကိုပွားများကျင့်ကြံခြင်းအပြင်ဒုက္ခသစ္စာဆင်းရဲခြင်းအဖုံဖုံကိုသိမြင်လာနိုင်ပါတယ်။သမုဒယသစ္စာဒုက္ခဖြစ်သောအကြောင်းကိုပေဖြောက်လာနိုင်ပါတယ်။နိရောဓသစ္စာဒုက္ခချုပ်ငင်းရာနိဗ္ဗာန်ကိုဆက်ရောက်နိုင်ပါတယ်။မဂ္ဂသစ္စာဒုက္ခချုပ်ငင်းခြင်းမဂ္ဂင်၈ပါးပွားများနိုင်ပါတယ်။အဲဒါကြောင့်မလို့မဂ္ဂင်၈ပါးကသစ္စာ၄ပါးကိုမြင်နိုင်စွမ်းရှိပြီးတော့နိဗ္ဗာန်ရောက်ကြောင်းတရားဒေသနာတော်ပဲဖြစ်ပါတယ်။ဝါဆိုလာပြည်နေကတရေတောထွက်ဓမ္မဆက်တစ်ချက်ပြားလေးဟာဆိုတဲ့ထူးမြတ်တဲ့ဂုံတရ၄ရဲ့အပြင်ဗုဒ္ဓမြတ်စွာရဲ့ဖျားဖြစ်ကြောင်းဝန်ခံသောနေ့ဖြစ်ခြင်းတရားယတနာစတင်ပေါ်ပေါက်လာသောနေ့ဖြစ်ခြင်းတန်ခါယတနာစတင်ပေါ်ပေါက်လာသောနေ့ဖြစ်ခြင်း
ပုထုဇဉ်ခရီးကအရိယခရီးသို့စတင်ကူးပြောင်းခွင့်ကြုံလာသောနေ့ဖြစ်ခြင်းမြတ်ဗုဒ္ဓရဲ့အေဟိဘိက္ခုဆိုတဲ့တရားကိုစတင်ကြားနာရတဲ့နေ့ဖြစ်ခြင်းစသဖြင့်ဂုံထရက်၉ပါး၉ရက်ရှိပါတယ်။ဒါကတော့ဝါဆိုလာပြည့်နေ့ရဲ့ထူးခြားမှုမြတ်ခြင်းအကြောင်းတရားတွေကိုထုံထုပ်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ဗျာ။